ကုံမျိုးသစ်တောင်ပိုင်းမြို့နယ်အမျိုးသားဒီမိုကရေစီဖွဲ့ချုပ်ရဲ့မြို့နယ်ရုံးခန်းဖွင့်လှစ်ဖြစ်မြောက်ရေးအတွက်ရန်မုံငွေဈေးရောက်ချတဲ့ပွဲတော်နဲ့ဖျော်ဖြေပွဲခန်းနာကိုဇွန်လ30ရက်နေ့ကကျင်းပပြုလုပ်ခဲ့ပါတယ်။ပြုပါမယ်။တကုံမြို့သစ်တောင်ပိုင်းပြီးတစ်ခါ3မုံနီးကယ်စာတင်လိုက်မှပြုလုပ်တဲ့အဲ့ဒီပွဲတော်ကိုမနက်10နာရီကနေည7နာရီထိခင်းကျင်းပြသရောင်းချတာဖြစ်ပါတယ်။တကုံမြို့သစ်တောင်ပိုင်းမြို့နယ်မြို့နယ်ရုံးခန်းဖွင့်လှစ်ဖျောက်ရေးအတွက်ကိုကျွန်တော်တို့ဒါဈေးရောင်းဖွဲ့တော်နဲ့ဖျော်ဖြေလေးကိုကျွန်တော်တို့ကျင်းပတာပါ။အခုဆိုလို့ရှိရင်လည်းဒါဖျော်ဖြေမှာဆိုရင်လည်း CEO တည်ထောင်ရှင်တွေကပါတီဝင်တွေကနေပြီးတော့မေတ္တာဖြည့်အားလုံးဒါကျွန်တော်တို့တီးဆိုပေးပြီးတော့တော်တော်များများကျွန်တော်တို့အားလုံးကူညီကြပါတယ်။အဲ့တော့ကျွန်တော်တို့ဒီမှာဈေးရောင်းဖွဲ့တော်မှာဆိုရင်လည်းရက်ကွက်ပေါင်းကျွန်တော်73ရက်ကွက်လောက်ကနေပြီးတော့စံငန်းနေတီးတီးယူပြီးတော့လမ်းရောက်ရောင်းချပေးပါတယ်။ရရှိလာတဲ့ငွေကိုကျွန်တော်တို့ဒီရက်ကွက်ရုံးခန်းမေတ္တာဆွကြည်လာရောက်ဖွင့်လှစ်မဲ့ဒီမှာကျွန်တော်တို့ကဒီဟာကိုသုံးဆွဲမှာဖြစ်ပါတယ်။ဆိုင်ငံပေါင်း14ခန်းရှိတဲ့အဲ့ဒီဈေးရောင်းပွဲတော်ကိုမင်္ဂလာတောင်ညွတ်မြို့နယ်လွတ်တော်ကိုယ်စားလှယ်တော်ဖြူဖြူတင်တောင်တကုံမြို့နယ်ကအဖွဲ့ချုပ်ဖွဲ့ဝင်တွေ BG သွေးကူညီပေးရေးဖွဲ့ဝင်တွေစင်းရဲချွတ်တဲ့နာမကျန်းသူများကူညီဆောင်ရှောက်ရေးကွန်ရက်ဖွဲ့ဝင်တွေနဲ့ပြည်သူလူထုတွေကလာရောက်ကူညီအားပေးကြပါတယ်။ဈေးရောင်းပွဲတော်ကိုလာရောက်တဲ့ပြည်သူတွေကိုအဖွဲ့ချုပ်ဖွဲ့ဝင်တွေနဲ့တောင်တကုံမြို့နယ်သဘင်စီယုံကတေးသချင်းတွေပြဇတ်တွေနဲ့တီးဆိုဖျော်ဖြေခဲ့ကြပါတယ်။အဲ့ဒီဈေးရောင်းပွဲတော်ကရရှိတဲ့အကျိုးမြတ်တွေအားလုံးကိုမြို့နယ်ဖွဲ့ချုပ်ရုံးခန်းဖွင့်လှစ်ရေးမှာသုံးဆွဲမှာဖြစ်ပြီးမြို့နယ်ရုံးခန်းဖြစ်မြောက်ရေးအတွက်တောင်တကုံမြို့နယ်ကဖွဲ့ဝင်တွေအားလုံးဝိုင်းဝန်းကူညီကြတာဖြစ်တယ်လို့သိရှိရပါတယ်ရှင်။ကျေးဇူးတင်ဖို့အတွက်ကိုဒီလိုလူတွေမှမပါရင်လုံးဝမဖြစ်ပါဘူး။ကျေးဇူးတင်ပါတယ်။